ဒီလိုမျိုးသားစုံကျွင်းနေရတဲ့စိတ်မကောင်းဝမ်းနည်းစရာဖြစ်ပျက်တွေကိုပြည်သက်တွေထံအတိပေးလာခဲ့တဲ့ပြည်တည်ဦးနဲ့အင်ရာကျော်စင် ပရိသတ်များရှင်ပြည်သူ့နဲ့အင်ဒရာကျော်စင်တို့ကလွန်ခဲ့တဲ့နှစ်ပေါင်းများစွာရုံကလေးကနှစ်ဟောင်းစလုံးဟာမြန်မာနိုင်ငံရဲ့အအောင်မြင်ဆုံးတရုတ်ဆောင်ဖြစ်နေကြတဲ့အချိန်မှာပဲလက်ထပ်လိုက်ကြတာဖြစ်ပါတယ်။အနုပညာလောကသားချင်းချင်းလက်ထပ်ဒါရီရှိပေမဲ့ဒီလိုထိတ်တန့်ပြင်းနေတဲ့မင်းသားနဲ့မင်းသမီးလက်ထပ်တာကတော့အင်မတန်ရှားပါတယ်။ဒါပေမဲ့သူတို့နှစ်ဟောင်းစလုံးကအဲရီခေအခါတုန်းက
ပြည်သူတွေရဲ့ချစ်ခင်အားပေးမှုတွေကိုအများပြားရရှိထားတဲ့မိသားစုတစုဖြစ်ပါရဲ့ရှင်။ အင်းဟာကြပြီးတဲ့ချိန်မှာပြည်သူကအနုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေပေမဲ့အင်ဒရာကျော်စင်ကတော့နေ့တော်ကြာအနုပညာလုပ်တွေကိုရန်နာပြီးမိသားစုကိုသာအချိန်ပေးနေခဲ့တာလေးဖြစ်ပါတယ်။ဒါပေမဲ့ကျော်မင်းသားနဲ့မင်းသမီးတို့ပေါင်းဆက်ထားတဲ့အင်အောင်ရေးဖြစ်ပေမဲ့အရန်ကိုမေတ္တာတက်တွေလွှမ်းခြုံထားသလိုတရားနဲ့တရားသစ္စာရှိစွာနားလည်မှုရှိရှိနဲ့ပျော်ရွှင်စွာလက်တွဲနေကြတာပဲဖြစ်ပါတယ
ကိုလက်ခံကပြန်လဲရိုက်ကူးနေခဲ့ပြီးဖြစ်ပြီးတခါပြိဿတ်တွေရှိကိုတစ်ဖက်ပြန်လဲရရှိလာခဲ့တာဖြစ်ပါတယ်အချိန်တော်ကြာပြိဿတ်တွေရှိကနေပြောက်ွယ်နေခဲ့ရပေမဲ့ပြိဿတ်တွေရှိပြန်လဲရရှိလာတဲ့အချိန်မှာတော့သူမရဲ့အလှပစမတ်ကြကြဝစ်စင်တက်မှုတွေကြောင့်ပြိဿတ်တွေရဲ့အာယုံကိုဖန်ဆားနိုင်နေတော့မဖြစ်ပါရဲ့ရှင် လင်မယားနှစ်ယောက်စလုံးကထဆင့်ကယ်မီတွေကိုပိုင်ဆိုင်ထားကြတဲ့အထိထူးချွန်ကြတဲ့ပရိသတ်အချစ်တော်တွေဖြစ်ကြပြီးသူတို့နှစ်ယောက်ကမွေးဖွားလာတဲ့တာတာမီမီလေးတွေကိုလည်းအားလုံးကဝိုင်းပြီးတော့ချိတ်ခင်နေကြတာပဲဖြစ်ပါရဲ့ရှင် ဒါပေမဲ့အခုတစ်ခါမှာတော့ပြည်သူနဲ့အင်ဒရာဂျိုစင်တို့မိသားစုလေးကပရိသတ်တွေအားလုံးစိတ်မကောင်းဖြစ်သွားစေမဲ့သတင်းတစ်ခုကိုထုတ်ပြောလာခဲ့တာဖြစ်ပါရဲ့ အဲ့ဒါကတော့သူတို့မိသားစုလေးကနိုင်ငံခြားကိုတမိသားစုလို့အပြီးပြောင်းရွှေ့ကအခြေချနေထိုင်တော့မှာဖြစ်ကြောင်းကိုထုတ်ပြောခဲ့လို့သိရပါတယ်ရှင်။သူတို့ရဲ့တာတာလေးနဲ့မိမီလေးတို့ရဲ့အနာဂတ်အတွက်အခုလိုဆုံးဖြတ်ချက်ချခဲ့တာဖြစ်ပြီးမကြာခင်မှာပဲအနုပညာလုပ်တွေကိုလုံးဝရနာကနိုင်ငံရဲ့ခြားကိုအပြီးတိုင်ပြောင်းရွှေ့နေထိုင်တော့မှာဖြစ်ကြောင်းပရိသတ်တွေသိအောင်အသိပေးလာခဲ့တာပဲဖြစ်ပါတယ
ဒီနေ့ကတော့ဒီနေ့ပြည်သူလူထုရဲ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 ့ပြည်သ
chicken abiare, mean the unnamed me pitcher dredge out, and now you don't mago no mioni jarapi be, denying a mabe and ubinalo jigo, salo sitch in jarabe pipare. Little Breda Driga, Mitasu Shiga, Bo Yeti Ramolo, be do net in Rajos and Oya Sompia Chagunale Ketabi, the Tanu Binash and Elobe, deny the Yamia's own Bianchini Tai City in Ketavare. Breda Dugayo, be do net in Rajos and Oso Neligo, and Ubinalo Gama, Tamian Tinila, Tamamo, the Rumitasu Shi, Drat Nangatago, Dwasi Tinalas, Rane Betabi, Breda Duya Emiligule, Pio Bidwan Ketabao Shi.